အပ်တူတေချန်နယ်ကိုကြည့်ရှုနေကြရတဲ့မိဘပြည်သူပေါင်းမင်္ဂလာပေါင်းနဲ့ပြည်စုံကြပါစေခင်ဗျာကျွန်တော်တို့အပတ်စဉ်အစီအစဉ်တင်ဆက်နေကြ ဒီကျောင်းပညာရေးနဲ့မကတော့ပဲဆရာရေးတင်တန်းနေမျိုးစုံတက်လာကြတယ်ဆက်တဖိတ်တွေတက်ပြုံးမာတွေဘွဲ့တွေအများကြီးယူလာကြပါတယ်ဆရာဒါပေမဲ့ကျွန်တော်တို့ဘဝမှာအောင်မြင်မှုကိုသွားတဲ့အခါမှာတော့IPS လို့ခေါ်တဲ့ကမ္ဘာမှာ Interpersonal skills ပေါ့เนาะဆရာဟိုအတူကောက်ပြောရင်တော့IPS ပေါ့เนาะအဲ့တော့ဒီမှာလဲကျွန်တော်တို့ကအင်္ဂလိပ်လိုသုံးမိကြပြီဆရာရေဟုတ်အဲ့တော့ဗမာလိုဘာသာပြန်တာကတော့လူတယောက်ရဲ့ပြောဆိုဆက်ဆံရေးစွန့်ရေလို့ပဲပြောရမှာတော့မသိဘူးပေါ့ဒီတဲ့တော့ကျေပြပါတယ်ဆရာကျွန်တော်တို့ဆွေးနွေးသွားရင်လည်းပဲဒီIPS ဆိုတာဘာလဲဆိုတာလည်းပဲเนาะကြီးရှုနေတဲ့ပိတ်သက်ကြီးက ဒီပြည့်ပြည့်နဲ့ဆရာဟုတ်သတိထားမိလာမှာပါဟုတ်ကျွန်တော်အစဆွေးနွေးရနေတာတော့ဆရာဒီအမေရိကန်နိုင်ငံမှာရှိတယ်ပေါ့လေသူတို့ကတော့အမေရိကန်နိုင်ငံမှာသူကစမတ်တက်စ်မန်ပေါ့နော်ဆရာဟုတ်ကဲ့ဒီဉာဏ်ရည်အမြင့်ဆုံးလူသားလို့သတ်မှတ်ထားတဲ့လူတယောက်အကြောင်းကျွန်တော်ပြောပြခြင်းပါတယ်ဒီလူဟာဘယ်လောက်ဉာဏ်ရည်မြင့်လဲဆိုဆရာရဲ့သူ၆လသားမှာဆရာစကားပြောတာနေပါလေဟုတ်ကဲ့ နောက်ပြီးတော့သူကသုံးနှစ်သားမှာဆရာစာဖတ်နိုင်နေပြီအဲ့တော့မေးစရာရှိရဆရာသူဘယ်လောက်စာဖတ်တတ်တာလဲဘယ်သူကသင်ပေးလဲဆရာဘယ်သူမှသင်မပေးဘူးသူကဘာလုပ်လဲဆိုတော့ဆရာသူတို့နိုင်ငံမှာဒီ TV တွေမှာလဲကျွန်တော်တို့ဒီ comics တော့နားထောင်လာဖို့ဆရာရဲ့နားထောင်ရင်းနဲ့သူတိုက်နားထောင်ရင်းနဲ့ဒီနေရာမှာဒါကိုဆိုလိုတာပဲဆိုကျင်းကျင်းရင်းနဲ့သူကစာအုပ်ဖတ်တတ်သွားတာဆရာအဲ့တော့သူကြောင်းတက်တဲ့အခါမှာလဲဆရာသူကဘယ်လောက်တောင်ဉာဏ်ရင်မြင့်လဲလို့ဆိုရင်ဥမာပေါ့ဆရာရဲ့ဒီဘာသာရက်တင်ကြားတဲ့เนาะတင်တန်းနေပါဆရာရဲ့ဆမ်ဝတ်စစ်တော်မယ်လို့ဆိုရင်သူကဆမ်ဝတ်ကနေကိုသွားလိုက်တယ်သွားတဲ့အခါမှာဒီနေ
ါလုံးကကြတော့ကျွန်တော်တို့မလုပ်လဲဆိုလို့ရှိရင်ဒေါက်တာရောဘတ်နော်ဗလီဆိုတဲ့ပေါ့လေဒီညာရီနဲ့ပတ်သက်လို့အထူးပြုလေ့လာတဲ့ဒီပညာရှင်ကသူ့ရဲ့ညာရီကိုတန်းလိုက်တဲ့အခါမှာသူ့ရဲ့ညာရီဟာ IQ လို့ခေါ်တယ်ညာရီပေါ့နော်ဆရာ195 200လောက်ရှိပါတယ်ဆရာအဲ့တော့ Einstein ရဲ့ညာရီဟာဆရာ140ပဲရှိတယ်နော်ကျွန်တော်သိပါပညာရှင် Einstein နော်သူ့ရဲ့အဲ့ညာရီက195 200ရှိပါတယ်ဒေါက်တာရောဘတ်ကပြောပါတယ်195 200လည်းမြင်နိုင်မယ်တဲ့ဒါပေမဲ့ငါ့မှာဒီရဲ့မြင့်တဲ့မေကွန်လည်းမရှိတော့ဘူးတဲ့ဟုတ်ကဲ့အဲ့တော့သူ့ရဲ့ညာရီက195 200လောက်မှရှိမယ်လို့သူကအဲ့လိုသတ်မှတ်ပါတယ်အဲ့တော့ဒီလူရဲ့နာမည်ကတော့ Chris Lagner လို့ခေါ်ပါတယ်ဒီ Chris Lagner ဟာကျွန်တော်တို့ငငယ်လေးတွေကပေါ့လေသူကညာရီလည်းကောင်းတယ်ဒါပေမဲ့လို့သူတို့မိသားစုကတော့ immigrant ဆင်းရဲတဲ့မိသားစုဖြစ်ပါတယ်ဆရာနော်သူ့ရဲ့မိခင်ဟာကျွန်တော်သိတဲ့လောက်ဆိုရင်ကိုပဲအိမ်အောင်40လောက်သူကပြောင်းပါတယ်သူငယ်စဉ်တည်းကပထွေးနဲ့နေရပါတယ်ပထွေးကသူ့ကိုနှိပ်စက်တဲ့အတွက်ကြောင့်သူကငငယ်လေးတည်းကသူကဆင်းရဲတော့ကျောင်းနေမှာလဲနှိပ်စက်ခံရတယ်ဒူပါတယ်ဆရာရဲ့ပထွေးကလည်းနှိပ်စက်တော့ဒီဟာကိုနှိပ်စက်မခံခြင်းလို့သူကငငယ်လေးတည်းကသူကဆရာရဲ့အားကစားလုပ်ပြီးဝိတ်တွေအရန်မပါတယ်အဲ့တော့သူကကျောင်းတက်တဲ့အချိန်မှာလဲဆရာရဲ့တော်တော်သူကတော်ပါတယ်အမှန်တည်းလဲကောင်းတယ်အဲ့တော့တက္ကသိုလ်ရောက်သွားတဲ့အချိန်မှာသူ scholarship ရပါတယ် scholarship ကျောင်းသူသွားတက်ပါတယ်တက်ပြီမယ်လို့လည်းပဲဘာဖြစ်လဲလို့ဆိုရင်ပထမနှစ်တက်ပြီးမှသူ့အမေကဆရာရဲ့ scholarship နောက်တစ်နှစ်အတွက်ကိုအချိန်မီ form တင်နိုင်တဲ့အတွက်ကြောင့်သူ scholarship ပြုတ်သွားပါတယ်ဟုတ်ကဲ့ပြုတ်သွားတော့သူဆရာတွေကိုသွားပြောပါတယ်ဒါမှမဟုတ်လည်းသူမအောင်မြင်ပါဘူးဆရာပြန်လာရတယ်ပြန်လာပြီးသူ့မျိုးကိုပြန်လာပြီးတော့သူကဘာလုပ်လဲဆိုစောက်လို့ရလို့သားလုပ်ပါတယ်နောက်ပြီးသူဘာလုပ်လဲဆိုလို့ရှိရင်ဒီကျွန်တော်တို့ဒီ
ဝိတ်ကလည်းသူကများတော့ပေါ့ဆရာဘောင်ဆာသဘောမျိုးပေါ့ကလပ်တွေပါဘောင်ဆာသဘောမျိုးပေါ့နော်ကလပ်တွေကိုစိုးတဲ့လူတွေဆွဲထုတ်တဲ့အလုပ်သဘောမျိုးသူလုပ်ပါလေဟုတ်ကဲ့တနေ့ခွာလောက်နေပြီးရခါမှာငါကြောင်းပြန်တက်မှဖြစ်တယ်ဆိုပြီးတော့တခါတက်ကတော့တခါသွားပြန်ရပါလေဆရာဟုတ်ကဲ့သွားပြန်တော့လေအဲ့ဒီတက်ကတော့တက်နေရင်းနဲ့သူကဘာသွားလက္ခဏာဖြစ်လဲလို့ပြောရင်သူနေတဲ့နေရာကဒီတက်က
ตุ๊กก็เป็ดบาเลยเสียก้าเป็ดตอนไล่တော့ก้าเป็ดหมดเลยตุ๊ปัสสันไม่ရှိอยู่เออดิจ้องก็แตกปุ๊ดด้วยคนนายกวยก็ตั้วปุ๊ดด้วยก้าก็เลยตุ๊ไม่ရှိอยู่สะเล้มใหม่ဆိုတော့เสียไอ้มันเนี่ยคนนายกวยก้าจองอ่ะเลยไม่ရှိอยู่เออตุ๊เสียริก็ต้องเปล่าเลยตุ๊อะเฉิงเปียงไปว่ะไอ้นี่มาเลยไม่อ้อมเมียนๆมุเสียเอ้ไม่อ้อมเมียนแม้เนี่ยตุ๊อ่ะจ้องอ่ะถั่วเลยอ่ะเนี่ยเสียเออแล้วนี่ก้องจองเปล่าไ
ကျွန်တော်တို့လူမိုက်သဘောမျိုးနဲ့ပဲအလုပ်လုပ်နေရပါတယ်နော်သူရဲ့ပုံကလည်းဘလာဘလာအရင်ကြည့်ပါတယ်နော်အဲဒီသူ့ပုံကလည်းအဲ့တော့ဒါကိုကြည့်လိုက်ရင်ကျွန်တော်တို့ဘာသွားတွေ့လဲပြောရင် ဆိုတော့ဘာလဲလို့မေးလိုက်ရင်ကျွန်တော်တို့လွယ်လွယ်ပြောချင်တာတော့ဆရာရဲ့ဘယ်သူ့ကိုဘာပြောရမလဲဟုတ်ကဲ့နော်ဘယ်အချိန်မှာပြောရမှာလဲဘယ်လိုအကောင်းဆုံးဖြစ်အောင်ပြောရမှာလဲအဲ့ဒါတွေကအဲ့ဒီစွမ်းရည်ကအရင်အရေးကြီးပါတယ်ဆရာနော်ခရစ်စီဟာလားဆရာနဲ့သူစကောလာရှစ်ပြုတ်သွားတဲ့အချိန်မှာသူမပြောတတ်တဲ့အတွက်ကြောင့်စကောလာရှစ်ကိုပြန်မရအောင်ဟုတ်ကဲ့တခါအချိန်ပြောင်းနေတဲ
no ero sia leve su ne bivon sia okay the interpersonal skill ka ro jano ru si ma ro nen le du ngai ri ja ma nen le popular phit da ro ne da bo sia ka ba ma ro di europe to america ro du ngai ri ja le ma interpersonal skill to tap pho twa tin nan chang ji di ho ba le course di da ri ya to to nyu nyu li ko be form ja ja ne tin ni ja ba bi sia ho ba le nai ngai myo ma ro da wo tin ya me so ra myo ri concept bu rong jano ro to to li ko be awareness phi aw lou ni ya ni tha ba sia ho ba le sia interpersonal skill ya ro jano ro ka ba ma ro tu ko jano ro life skill to ko How about it, yeah? Mane. Go on, yeti wood, no, yeah. Look at it. To a general, the professional, the cool, damn you, dan, niba, or eba, yeah. How about it? The woman, young, the cool, that, niba, or interpersonal, yeah, eba, yeah. Now, look at the general, say, I'm going to put on my padlo. Right time, right place, right person, was. How about it? Manganese, manganese, yama, manganese, blue communicate, no, I'm late. ดาวจนเราอ่ะဒီဘက်ကမှာတော့ ပါနဲ့တယ်ဆိုတော့မာပြီတလွဲစပင်ကောင်းနေရလေးတွေကဝမ်းနေစရာတွေ့ရပါတယ်ဥပမာစီးပွားရေးလုပ်မယ်ဆိုဆရာရေကျွန်တော်ကလူတယောက်ကိုပပလိလိုက်ရတယ်ကျွန်တော်ချမ်းကြလိုက်ရတယ်ဆိုကျွန်တော်အဲ့ဒါ ဘန်တရီကပြန်မယ်ဟုတ်ပြီတရုတ်မှာရေတစ်နေ့ကနေလောင်းလာတယ်ပြောပါ ဘန်တရီကပြန်မယ်ဟုတ်ပြီတေးဦးမာကြီးဒါဆိုရင်ဘာကြီးလောင်းမှာလဲဆိုတေးဦးမာကြီးကပြောပါတယ်ဘန်တရီကနင်းရင်တင်ပါမှာတင်ပါဆိုတော့ဆရာရင်ကြီးအောင်ပြောတော့နင်းရင်ဖင်ပေါ့ဆရာနင်းရင်ဖင်မှာတက်တူးတစ်ခုရှိရမယ်ကြောက်ဘန်တရီကသူ့ဖင်မှာသူတက်တူးမရှိရသူအသိဆုံးဆရာဟာနင်းဘာတွေလျှောက်ပြောနေရလဲငါလူပြိုးဘွားတွေကငါဖင်မှာတက်တူးမထုတ်ပါဘူးဘန်တရီကနင်းအပေါ်လေးလျှောက်မပြောနဲ့မနေ
แกบันทึกที่จ่างง่ายแต่ติเป็นนี่เพียงแต่เปล่าบันทึกที่เพียงแต่เปล่าเลยตู้เพียงมาได้ดูไม่ใช่เดี๋ยวมาอย่าอีเซ่ไปฮะย่อตลาดตะตองบุกงาโชว์มีอยู่ตู้เนี่ยปลาอะไรแต่ติเช่าไว้ชาวอินโกบาลีบันทึกที่ทุ่งเงาเนี่ยลองทาร์ดิบันทึกที่เพียงแต่เปล่ามาอย่าตลาดตะติงยี่ลองทาร์ดิเนี่ยงาลองซะลูกเรายูมีหมดละเชฟเนสบอกเสียแต่ดีดีเกี่ยวกับมาสิ่งที่เอามาอย่า ကျွန်တော်ဒီဘက်ကပြောရင်ဆိုရူးစ်အန်ရဂူလေးရှင်းဆိုသူဘက်ကဖောက်ပြတာမရှိဘူးဆရာသူတက်တောင်းလုံးလုပ်လို့ရှုံးလို့တက်တောင်းပြီးခိုးဘက်မှာပြန်မလောင်းအောင်ဆိုတဲ့အဂရီမန့်ကိုသူဘန်တထင်းနဲ့ပြောရတယ်မှာမပါဘူးလीဆရာဒါကိုကျွန်တော်တို့ကဘစ်နက်မှာရှက်နက်ဆိုတော့တောင်းတာပေါ့ဆရာသူဘလောက်ထိ communicate လုပ်နိုင်နေဘူးအဲကျွန်တော်တို့ဒီဘက်ကမှာလုံခဲ့တဲ့အနေနဲ့business မှာဒီလို့ရှက်နက်စီရှိလို့ပါတယ်အထူးသဖြင့်ကျွန်တော်တို့မြန်မာလုံခဲ့ပြီပေါ့ဟုတ်ကဲ့ဒါကကျွန်တော်နိုင်ငံတကာနဲ့မြန်မာစီးပွားရေးလုပ်ငန်းတွေဆက်ဆက်လုပ်တဲ့အခါမှာကျွန်တော်တို့တွေကတခါတည်းကျွန်တော်တို့တယံဇာတတွေက ဘာစကားကိုဘသူ့ကိုပြောရမယ်ဘယ်လိုပြောရမယ်ဒါတွေဟာIBSတွေပါပဲအချိန်တည်းမှာပဲကျွန်တော်တို့ကဘာတွေပါသေးလဲလို့ပြောလို့ရှိရင်ဒီကိုကိုကိုလဲဆရာယုံကြည်မှုရှိဖို့လိုပါတယ်ဟုတ်ကဲ့เนาะဒီလိုအပြောဆိုတွေပြောတတ်ဖို့ဆိုတာကိုကိုယုံကြည်မှုရှိဖို့လိုတယ်ကိုကိုယုံကြည်မှုရှိဖို့လိုတယ်ဆိုတာကိုဘဝကိုလည်းကိုကျင့်တတ်ဖို့လိုတယ်ဆရာကိုကိုကိုချစ်နေဖို့လိုတယ်ကိုဘဝကိုမချင်တတ်တဲ
ကိုချစ်နေတဲ့လူကိုကိုပျော်နေတဲ့လူကဆရာလောကကြီးအမြဲတမ်းသူကလည်းကောင်းတဲ့စိတ်နဲ့ပဲကြည့်တယ်အမြဲချစ်တယ်အဲ့ခါကျကိုကိုယုံကြည်မှုတွေကအမြဲတိုးလာပါတယ်ဟုတ်ကဲ့နောက်တစ်ခုကတော့ဆရာနားထောင်မှုအရေးကြီးပါတယ်ကျွန်တော်တို့လူမျိုးတွေကတော်တော်များများပဲဆရာရဲ့နားထောင်မှုအရင်အားနေပါတယ်နားထောင်မှုအားနေတယ်စကားပြောမှုကတော့ဆရာအရင်အားတန်တယ်ဟုတ်ကဲ့ဆက်ကြည့်ဆရာရဲ့ကျွန်တော်တို့အမြဲ
being generally a sooner by the car do dia pian bido say a payment go pian bio pian mare hello pian ti lu dia say na ka bio do phit ni da ho no a generally lu ri a long a ka di we bio win ya do phit ni de okay hello chano a mya mya na thong sei de mare tu bi lu ti lou de lu ri po na thong a me lu ti lou de lu ri ga khong song lou de lu ri ga ips skill po kong a me sia na thong mo lu ba de da jaw mo lu ba lu mya a si we de khu go No, Luriani, be a channel to sap yolo massadale. No, allo, not on me, Hajaroma. Go on, be on, also be a big biolia. A chole ni doara, one osia. Be on, see where Sasa Jemale. Luria, any chamasia, do your swine, a means ome. No, do your energy debo. A means own chamber, not on a sadina, one osia. Don't go what time be a copyright chamber, quit, and a year of Villasia. Jado Avi. Thailand can I go? ก็ถ้าပြောเลยอ่ะเลยม้อตัวไปตัวเนี่ยบาပြောเลยกูน้าไม่ท่องไหนหรอกเนาะไอ้เราซ้อนให้จ้าตัวเราพอแล้วตื้อๆชินาน้าท่องบ่ว่าเลยน้าท่องได้อัจฉินชื่อเนี่ยลูกก็เลยด่า IBS ก็น้าท่องน่ะอูเสียน้าท่องเนี่ยเจ้าตัวเปยตนาฤดูตีดิสมมุติเจ้าฤดูเนี่ยตัวอ่ะหม่าอูฉะไหนเนี่ยน้องซ้องเฉ็ดก็รอดิ IPS ก้าวเนี่ยฤดูเนี่ยตัวว่าสိတ်ปี้ซี้มุฤดูตัวว่าช็อตฉะไหนเลยเสียโอเคเนาะอะไรเนี่ยก็เลยก้าวเนี่ยเฉ็ดไปโอเคเนาะสိတ်ปี้ซี้มุสร้าก็รอเสียเนี่ยหลุดได้หลุดได้จုံด้วยเนี่ยอะไรหลุดฤดูไปสိတ်ปี้ซี้มุไม่ใช่เนี่ยหลุสร้าเสียจนเทมมาเลยเสียเยวยมาเว้ยสิเนาะไอ้เ
So say busy movie, I do diamond or she need jar. You be dijara, mama. Hala, go control low me are a say busy movie, she the low. Go control low, we are a say busy movie, she. Go control low and say busy movie, go control below nigh. So say busy movie, I am yala, no. Okay. No, I know. IBS call a luria, say busy movie, control low name,
Ero genero IBS e Patello. Ok. Sario sia PB, Pioge, ma sia nessuno. Ok. Sir. The IBS è diga quality of confidence. Ok. Coco, Yongimu, Shire. Concentration, ma co load a loca sartico. IBS caune duria. Tatamete, Ion Shusamu Shiva. IBS ne patta interpersonal scale, agiono cavama, omine tu, Toromia, Gila, in di omine dura interpersonal scale. Obare, sia, mamma. Ma non è vero che si tratta di un young round in Zabio Tongiade, UTG interpersonal scheme, Macondru, Pochoa. Tu hai detto che ma in te un date, Samajan e Mamma Lisci, tu sauzi e Saudi sweatote. Saudi Balomu letto Pochoa, you are a little bit. Tu lumi anim Totomia, we venga a Shibare. Oh, a chit the chinese in Babioleza tua, yes, a yam and tajore the cinema suam, a chit the chins of Lu Pionianzi. The lunetui interpersonal skill, Macondru, Yira is I don't triava. Tu non le bujo, a general pianita di kama. Tu ku you could have that door interpersonal skill, donava, nine and eight new dress in Bujudi, interpersonal skill to Piwa, the Bukupi Bare, Tadu Generua, the onset at least Sajo Hamri Chosu in Yama, Pinon Sajo Chosu to Arto de Niama. The law of Gogo Biafine, Dianari, Alo, Diado Dima, Disajo, Lemma Two Nine of the T, interpersonal skill, Gong Gong, communicate loan and leaders of Triava. Tu do do go you to the skill to Matona, General Triava, tu go you to the Pumbo in the Marchi. နိုင်ငံတော်ဆိုတော့မှာဒါနဲ့ပတ်သက်ပြီးတကယ်ဘိုဂျိုးရဲ့ဖြတ်ထွန်းဉာဏ်ပိုင်းနေရှိမှုဘလောက်ကောင်းလဲဆိုတာလေကျွန်တော်အဖြစ်ပြန်လေးတစ်ခုပေါ့ဆရာဒီဂျပန်ထွက်အင်္ဂလိပ်အဝင်ပေါ့ဆရာကျွန်တော်တို့ကတည်တဲ့အချိန်မှာကျွန်တော်တို့ကဂျပန်နဲ့ပေါင်းပြီးတော့အင်္ဂလိပ်ကိုပြန်နေထိုးရတယ်အင်္ဂလိပ်ပြန်ဝင်လာတော့ဂျပန်နဲ့ဘိုဂျိုးတို့ကပြန်ပေါင်းပါတယ်ဆရာအဲ့
Yangon Yangon Abido, the Yangon Yetama Desuagan, Bujoga, Bujusling or Wind Drip. Heading Jenny Bujoga, Japan uniform with our Japan Dali Uluari, two now Matania got a Japan uniform ever. Though the bound or tiny was here. You did an appointment with you when a Bujusling or Wind Drip. Two Malata near Wapa, who had to get that tattoo, he was a tattoo of a sentiment. Bujusling out a shade on as just sitting up with your Lord Moment and Miami Matua, Jesus Messia. British at the end of the way. Japan uniform would have a Pumu tatar, the Pumu sin tatar. Pumu Tioga, Tatania, and Aruya sitting up bridging with Twigman down. Appointment with Jerome Madrid. Bujoga, the Twig, the Minu sitting up the Jojo, Arula, the Pioliso. Chapel and a dog call. Bujusling Ale, Pujon sensor, Tazo, two sons of the Twigman Pilate. Pioro de Tradition Pabuleso, Maruria, Minune Palmido. ဒီဘယ်မှာတိုက်ပြီးပြီတို့ဘယ်နှစ်နှစ်အတွင်းမှာတနေတွင်းလို့လာရည်လို့ခြင်းနေဒါတောင်းဆိုနေရမှာမဟုတ်ဘူးနော်တို့လိုချင်တာကိုပြောနေတာဖြစ်တယ်မမထန်တယ်မဟုတ်ဘူးဘုရားရှင်ကတော်တော်အံ့ဩတယ်အခုနေသူဖမ်းလိုက်ရင်ဖမ်းလို့ရတယ်ဂျပန်ယူနီဖောင်းလည်းမချွတ်တော့ဒါပေမဲ့ဘုရားရှင်ကဘုရားပြောတဲ့စကားကိုတော်တော်သဘောကျတယ်သူကကျွန်တော်တို့အင်တာပါဆနယ်စကိမ်းမှာပဲကွန်ဖီဒန့်ဆို
မင်းငါ့ကိုလာတွေ့တာတိတ်ဆွန့်စားလို့ရမယ်မင်း risk ယူရလို့မင်းမကြရလို့မထင်ဘူးလားမင်းရှိမှနှစ်ယောက်ပဲပါတယ်ငါ့ကိုလာတွေ့နေတယ်မင်းမကြောက်ဘူးလားမင်းကိုဖမ်းပြီးတော့တခုလုံးလိုက်မှာဆိုတော့ရုပ်တရက်ကျွန်တော်ဆိုဘာပြန်ပြောရမှာမသိအဲဘိုဂျိုအောင်ဆန်းကပြောလိုက်တဲ့စကားလေးကခုန IPS တိတ်ကောင်းနေဟောက်ကျွန်တော်တော့တွေ့ရတယ်ဘာဖြစ်လို့လဲ तू ပြန် response ပြန်လိုက်တာဘိုဂျိုကိုကျွန်တော်လာတွေ့ရတယ်ဘာဖြစ်လို့လဲဘိုဂျိုက British လူမျိုးဖြစ်နေလို့ကျွန်တော်ဂျပန်ဘိုဂျိုဆိုကျွန်တော်မတွေ့ရဘူးကျွန်တော်ခန်းလိုက်ပါဘိုဂျိုက British လူမျိုးဆိုဘိုဂျိုက gentleman နေဖြစ်တယ်ကျွန်တော်လည်းတော့ဘယ်တော့မှကျွန်တော်အဲ့တော့ worry မရှိဘူးဆိုတော့အားဆိုလို့ဘိုဂျိုကအရန်သဘောကျပြီလူလိုက်ကြည့်လို့တခြားလို့ Lord Mobile နဲ့လာတော့လေတိတ်ချောင်းမှာဆိုအောင်ဆန်းဆိုတဲ့ပုံကိုမင်းတိတ်ချာလေးလုပ်ပြီးဒီကောင်ကတကယ်ကိုပဲ honest ရေးတာတယ်တကယ်ဝေးထူးချွန်တဲ့ပုံကိုဖြစ်တယ်ဆိုတော့
recognize ဖြစ်သွားတော့ကျွန်တော်နိုင်ငံလုံးလည်းရေးထွက်ပါအများကြီးအထောက်ဟုတ်ပါတယ်ဆရာဒါကြောင့်ကျွန်တော်ကဘိုးချိုးကို interpersonal skill မကောင်းလို့ယူဆတဲ့အစာကြီးတွေ့ရင်ကျွန်တော်ဒါလေးကိုပြန်ပြန်ခြေပါလေးရှိပါတယ်ဆရာဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့လူငယ်တွေလည်းသူတို့ရဲ့စံပြပုဂ္ဂိုလ်ဖြစ်တဲ့ကျွန်တော်တို့ national leader ဘိုးချိုးအောင်ဆန်းပြီး interpersonal skill ကောင်းတဲ့လူငယ်ကောင်းဆောင်ဖြစ်တဲ့အတွက်အသက်32နှစ်မှာ national leader ဖြစ်ပါတယ်ဆရာကျွန်တော်အရွယ်ပါ28နှစ်မှာဖတ်စာပါရဲ့ဥက္ကဋ္ဌဖြစ်ပါတယ်ဒါဒီသူ့ရဲ့ IPS ဒီတခြားဒေါက်တာဘော့မလို့ဂလုံးဆိုလို့ရှိတာပဲဆရာ experience ဆိုလောက်သက်တွေအများကြီးကောင်းတယ်သူတို့လူငယ်တယောက်ကိုနိုင်ငံတော်အဆင့်ကောင်းဆောင်ဖြစ်အောင် IPS ကတွန်းပို့ပေးနိုင်နေဆိုရင်ဘဝအောင်မြင်မှုဆိုတာတည်တည်လေးပဲရှိပါလေဆရာအဲကြောင့်လူငယ်တွေအနေနဲ့ IPS ကိုအလေးကြီးပြုပြီးလေးလာတင်နေဆိုတာဒီပြောချင်တာပဲဆရာဟုတ်ကဲ့ဆရာရဲ့အမြင်လေးဟုတ်ကဲ့ပါဆရာဒါပြီးသွားတဲ့ဥပမာလေးကသိကောင်းပါတယ်ဟုတ်ကဲ့ဒီ IPS ကောင်းတဲ့လူတွေကဘယ်နေရာမှာမပြောရမယ်ဟာဘယ်အချိန်မှာဘသူ့ကိုပြောရမယ်မလုပ်ရမယ်ဆိုတာကိုပန်းနဲ့ကြွညင်တဲ့လူတွေပါ။ဒါတွေဟာ IPS ကောင်းတဲ့လူတိုင်းမှာတွေ့ရပါတယ်။အဲတော့လူတွေချစ်ကြပြီเนาะလူတွေကတင်ညိုလေးစားကြပြီဆိုတော့ကောင်းဆောင်အတိုင်းမှာ IPS ရှိပါတယ်။တခုတော့ရှိရဲ့ဆရာဒီနေရာမှာကျွန်တော်ကြည့်ရှုနေတဲ့ပေါ့เนาะကျွန်တော်တို့ရဲ့ပြည်သက်ကြည့်လဲမမားသေးချင်တာက IPS တခုကောင်းယုံနေတော့ဆရာအောင်မြင်တဲ့လူเนาะအောင်မြင်တဲ့လူတယောက်ကောင်းဆောင်တယောက်ဖြစ်လာဖို့တော့မဖြစ်နိုင်ဘူးဆရာ။ဒါဆိုအောင်မြင်တဲ့လူတယောက်ဖြစ်လာဖို့ဆိုတော့ဒီချင်းเนี่ยအများကြီးလိုပါတယ်ဆရာเนาะသို့တော့နောက်တစ်ခါပြန်ပြောမယ်ဆိုရင်တော့ခေါင်းဆောင်တိုင်းအောင်မြင်တဲ့ခေါင်းဆောင်တိုင်းအောင်မြင်တဲ့လူတိုင်းကတော့ IPS skill ကောင်းတယ်ဒါကြောင့်မလို့ IPS skill ကိုကိုယ်မှာပြည့်စုံလို့ရမှာကိုတာဝယ်မယ်ဟုတ်လားเนาะကျွန်တော်တို့ကလည်းเนาะခုခင်เนี่ยကျွန်တော်တို့ပြန်ကြည့်မယ်လို့ဆိုရင်လည်းပေါ့လေကျွန်တော်တို့နိုင်ငံတော်သမ္မတကြီးပေါ့ဟုတ်ကဲ့သမ္မတကြီးဆိုတာလည်းအင်မတန်မှ IPS skill ကောင်းတဲ့သမ္မတကြီးဖြစ်ပါတယ်အင်မတန်ခက်ခဲတဲ့မိကုန်းတွေကိုလည်းမျက်နာတစ်ချက်မှမပြတ်ပဲနဲ့အမြဲတမ်းဖြေလေးပြောလေးရှိပါတယ်။တချို့မိကုန်းတွေဆိုရင်ပြုံးကြည့်ပြီးပြောပါတယ်။ကျွန်တော်အချက်ဆုံးကတော့နိုင်ငံတော်သမ္မတကြီးအခုနိုင်ငံခီးစဉ်သွားတိုင်းသွားတိုင်းပြန်လာတဲ့အခါမှာအခုဆိုရင်ပေါ့လေကျွန်တော်တို့သွားကြွယ်လူတွေလည်းအများကြီးရှိပါတယ်။သွားကြိုကြပါတယ်။သွားကြွယ်လူတွေကလည်းဘယ်သူမှအဲကျွန်တော်ကြိုကြတာဝင်သွားကြိုကြတာ။အဲ့ဒီလူတွေကိုဆရာရဲ့အမြဲတမ်းလိုလိုလေးစိတ်ကောင်းနေခါလေလမ်းမတီအောင်လမ်းလျှောက်ထွက်ပြီးတော့ဒီလူတွေကိုနှုတ်ဆက်တာဆရာကျွန်တော်တို့ကြည့်ရတဲ့လူတော်ဆရာရဲ့ရင်ထဲမှာဟာလားနော်လှလိုက်လဲလဲခန်းစားပြီးတော့ဆရာသမရာကြီးကိုနော်ကြည်ညိုလေးစားမိကြပါတယ်ဒါဆရာစကားတော့မပြောဘူးဆရာရဲ့စကားမပြောဘဲနဲ့ဟိုအမှုရာလေးနဲ့နော်ဒါလေးကိုဆရာရဲ့ပြသွားတာပဲနော်အဲ့တော့ဘယ်နေရာမှာဘာလုပ်ရမယ်ဆိုတော့တိတာပေါ့နော်ဆရာဒါမှခက်တဲ့အလုံးမဟုတ်ဘူးလေဆရာကားပေါ်တက်ပြီးဆရာထွက်သွားလို့ရတာပဲဆရာရဲ့เนาะကျွန်တော်တို့မြင်မှုနေတာပဲသူ့ခေါင်းဆောင်နေဆိုရင်မော်တော်ကားလေးမြန်းနားတော်ဆရာကတ်ရတာပဲဟုတ်ကဲ့เนาะလေးမြန်းပေါ်ဆင်ကားပေါ်တက်တန်းသွားတာပဲမဟုတ်ဘူးဆရာလမ်းလျှောက်ပြီးထွက်လာတယ်ထွက်လာပြီးတော့ကျွန်တော်တို့တခါအပြင်လမ်းမတီအောင်ထွက်ပြီးနှုတ်ဆက်တယ်ဒါတွေဟာအင်တန်ကောင်းတဲ့เนาะဒါ IPS skill တွေပါဒါကြောင့်မလို့ကျွန်တော်တို့ကတော့နေ့စဉ်ကျွန်တော်တို့ကြုံတွေ့နေရတဲ့ဟာဒီဘောကနေလဲเนาะကျွန်တော်တို့ရ IPS ဥစ္စာတွေကိုကျွန်တော်တို့လေလာလို့ရပါတယ်တင်ယူလို့ရပါတယ်ဆရာဟုတ်ကဲ့ဒီကြားထဲမှာလဲဆရာရဲ့မပြောတဲ့တဲ့စကားကိုပြောတဲ့လူတွေလည်းအများကြီးပေါ့ဆရာရဲ့ဒါကတော့ဥပမာနဲ့တော့ကျွန်တော်တို့မပြောတော့ပါဘူးเนาะမပြောတဲ့စကားကိုပြောတဲ့အတွက်ကြောင့်ဒါ IPS skill ညံ့နေလို့ကျွန်တော်တို့ပြောလို့ရပါတယ်ဒီနေရာမှာကျွန်တော်ကြုံကြိုက်လို့ပေါ့လေကျွန်တော်ကိုရီးဖြစ်ပြလေးတခုကျွန်တော်ပြောပြခဲ့ပါတယ်ကျွန်တော်နိုင်ငံသားမှာကျွန်တော်ဆလမ်ဂျာအင်ဂျင်နီယာဖြစ်တာဝန်ထမ်းဆောင်နေရတော့အဲ့ဒီမှာဗမာပြည်မှာဗမာအင်ဂျင်နီယာတယောက်ကိုပြန်ပြီးတာဝန်ပေးရမယ်အတွက်ဗမာညာတယောက်ကိုပြန်ခေါ်ဖို့အချိန်ကြာရောက်လာပါတယ်အကြောက်လာတော့ဒီကျွန်တော်လူကြီးကနေပြီးတော့လှမ်းခေါ်ပြီးတော့မင်းကိုဗမာပြည်ကိုပြန်ခေါ်မယ်လို့ကျွန်တော်ပြောပါတယ်ပြောတော့ကျွန်တော်ကရှင်းပြပါတယ်ဆရာကျွန်တော်ကအင်ဂျင်နီယာမဟုတ်တော့ပါဘူးကျွန်တော်အခုချိန်မှာဒီကျွန်တော်တို့ဒီ interpretation ပေါ့နော်ကျွန်တော်တို့နောက်တစ်ဆင့်တက်တဲ့အလုပ်ကိုကျွန်တော်လုပ်နေပါပြီအဲ့ဒီအလုပ်ကိုကျွန်တော်လုပ်နေတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ကနောက်တစ်ချိန်ကျွန်တော်တိုင်းပြည်ကိုပြန်လာတဲ့အခါမှာတိုင်းပြည်အတွက်ကျွန်တော်ကဘယ်လိုအကျိုးရှိပါလဲ။ကြောင့်ကျွန်တော်ချက်ချင်းမပြန်လာပါရစေလို့ကျွန်တော်ပြန်လာဖို့အစဉ်သင့်ပါပဲ။သို့တော့ကျွန်တော်အချိန်လေးပေးပါခဗျာ။ဆိုကျွန်တော်ကတောင်းဆိုခဲ့ပါတယ်။အဲ့လူကြီးကသဘောကျပြီးကျွန်တော်ဆက်နေဆိုပြီးခိုင်းလိုက်ပါတယ်ဆရာ။အဲ့လိုခိုင်းလိုက်တဲ့အချိန်မှာပဲနောက်မြန်မာအင်ဂျင်နီယာတယောက်ကိုလူကြီးကသွားခေါ်ပါတယ်။ခေါ်တော့အဲ့ဒီအင်ဂျင်နီယာလည်းဗမာပြည်ပြန်လာပြီးလူကြီးနဲ့သွားတွေ့ပါတယ်။တွေ့တဲ့အချိန်မှာကျွန်တော်အဲ့ဒီအချိန်တော့နိုင်ငံသားမှလုံးလုံးတာဆရာရဲ့6နှစ်လောက်ကျွန်တော်ရှိနေပြီ။ဟုတ်ကဲ့။ဟိုအင်ဂျင်နီယာကတော့ဆရာရဲ့3နှစ်လောက်ပဲရှိသေးတယ်။အဲ့တော့အဲ့ဒီအင်ဂျင်နီယာကလူကြီးကိုဘာပြောလဲဆိုတော့ကျွန်တော်ကတော့နိုင်ငံသားမှ3နှစ်ပဲရှိသေးတယ်တဲ့
ကိုကြောလိုင်းကချောင်းနေရှိပြီတဲ့ဘာဖြစ်လို့ကိုကြောလိုင်းကကြတော့ပြန်မခေါ်ပဲကျွန်တော်ကိုခေါ်လာလေတဲ့ပြောလိုက်တဲ့အချိန်မှာလူကြီးကရန်စိတ်ဆိုးသွားပါလေဆရာဟုတ်အတိတ်ပဲကဘာဖြစ်သွားလဲဆိုရင်ဒါကိုကျွန်တော်တို့ကအတိတ်ပဲကိုကျွန်တော်ပြန်ပြမယ်ဆိုရင်ခင်ဗျားတို့တော့မတရားလာပဲငငယ်ရမှာ၃နေပဲရှိရကျွန်တော်တို့ပြန်ခေါ်လဲချောင်းနေရှိလို့ဘာလို့ပြန်မခေါ်ရတာလဲဆိုပြီးတော့
ဘယ်တော့မှရှင်ပြီးမပြောပါနဲ့เนาะတခြားလူကိုရှင်ပြောလိုက်ရင်ဘယ်လိုဒီမှာမကြိုက်ပါဘူးဟုတ်ကဲ့เนาะလူကြီးတယောက်ကိုသွားပြီးတော့ခင်ဗျားသူ့ကြတော့ဒီလိုလုပ်တယ်ကျွန်တော်ဘာလို့မလုပ်တာလဲလို့ဆိုတာနဲ့တပြိုင်နဲ့အထိပ္ပယ်ကဆရာရဲ့ခင်ဗျားမတရားတာလုပ်တယ်ပြောတယ်အတူတူပါပဲအကြောင်း IBS ကောင်းတယ်လူကြီးအကင်းပါတယ်ဒီစကားပြောမပြောပါဘူးဆရာเนาะကျွန်တော်ဒီ ช่อพี่รอหน้าถองมาโหญาติพี่น้องเนี่ยคามาแล้วเสียไอ้สึกกูช่อพี่รอหน้าถองมาโหญาติพี่น้องเนี่ยคามาแล้วเสียไอ้สึกกูช่อพี่รอหน้าถองมาโหญาติพี่น้องเนี่ยคามาแล้วเสียไอ้สึกกูช่อพี่รอหน้าถองมาโหญาติพี่น้องเนี่ยคามาแล้วเสียไอ้สึกกูช่อพี่รอหน้าถองมาโหญาติพี่น้องเนี่ยคามาแล้วเสียไอ้สึกกูช่อพี่รอหน้าถองมาโหญาติพี่น้องเนี่ยคามาแล้วเสียไอ้สึกกูช่อพี่รอหน้าถองมาโหญาติพี่น้องเนี่ยคามาแล้วเสียไอ้สึกกูช่อพี่รอหน้าถอง
They don't look on. Pure as the colonial, like he did, yeah. I don't know about the legend or no one could tap your genius, yeah. Sarah Chibuma Timare. Say a pretty woman car, said Chibula, the pretty woman, sir. A pretty woman car, ma, say, Julia Roberts car, to a New York carbo. Oh, say, a call girl, bono. Call girls are all that, call you are it. McCown and Migley was, yeah. Okay. And Richard Gino, to our the care, to a CY location at the table. To a de. Yogu Yalare, Chema, Duga, Canadipu, C.Y. Lungan and Lion, Julia Roberts, and the Twilight Jarabos, yeah. Twilight, you are to let the Bojawa or Julia Roberts go to get too hot a year. Penthouse, my Tavio, through your Twejarabos, yeah. Twejaya, Nibio, yeah, through your Tinny, Piatana Pide. Piatana Pide, Chema. Richard Giria, Julia Roberts, Papio Lesway. Mean over it, not blow chicka the lesso in it. Me who paid on am yare, I'm a cone, me malu, set some boo the lelos with pure labare. Am I juro, papa, and pure lelos? Hope I hear it, me, my sassan gave out. I'm a good sassan I be. So say, I pure as a galo, Walska, Juida, Etia Bonosia. Hala, hold on, man, to my sassan gave, damn a good chama. Two, my cone, me malu, bellu, sassan get the lelo, pure lelos, and say, two, my cone, I do away. So any trust of words, lady, I yan yeti varis, yan, the yamu, trust of words, Pamaru Pioneer, second, you chemuvo. Okay. You chemulia, yan yeti varre, no dalia, you know, the re tade mare. No, not checkajaro. Tali jale, damu pita baris, ya. Belo pita lezwe, umma bosiae, Matan Swan and Ludia. Okay. No, Matan Swan and Ludiaga, lega tenire. Tenire chema, siam, you know, general, you know, was, and Ludiaga, you know, cuny, you know, talk cuny, yes, ya, cuny be all loaded. No, then, Hajaro, Kuni, Tia, Kauni, dear. See, ah, oh, no, my look, I came out. But that's something, Luciano, La Kuni, Avaluso, is ya good up your little honor. Dara, two, eh, Anneja, good, Pione, Pietuara, Bare. Okay. The Jaru, trust of words, Benny, I'm a papion, is a car. A young Yiji Bare. Okay. Go, Jinsa, say, she, Ludaya. I be a school, Kaumare. Okay. Narukuaro, Genoa, a Kaumi, say that she, Lubono, positive attitude. Okay. She, Ludia, I be a school, Kaumare. Not go on, I be a school count in Luria, see, eh? Throw a deep, we only do a patient, I mean, yeah. Okay. No, but all is all. Think I didn't know. Tali Giants, a pita jarry, think I didn't know. Okay, I kept you there, comma, D. I be a school count in Luria, we mean, think I didn't know, pita now, patient, be nine. Okay. Yamu, we only do a patient, I mean, now, so check our all. The team walk nele, I be a school count in a low nine, yeah. Okay. But the team walk, ye tea, is ya. A poor senior looked at the same she will ye tea. Even teaching a canal at Lutuku, the other little blue on Pianai was here. No paramedio, the other soccer amo was here. No, Ajamulo. General IBS and Patello, no, Daleo, Sunu Jamare, Siabagale, Sunu Bonsia. Oh, by his IBS and Patta Bureau, IBS Pialon, Dungari, Nepalu, Lutin, as I said, to Dolly Pibis on Pioda by DJ Major Nachago, where Sia Pioda Hau, but Tabiro. Sunu Jamaica, Digaro, Clarity, okay. Shining Yatamu, General Nangamality.
signbook တွေတော်တော်များတယ်ကျွန်တော်နိုင်ငံဒီပြည်သူလူထု IBS နဲ့ communicate လုပ်တဲ့အခါကျွန်တော်နိုင်ငံ signbook က communicate လုပ်တာတော်တော်များပါတယ်ဥပမာစက်မှုဆန်းခေကျော်လွားထုတ်ကုန်နဲ့စတွင်းမြင်ကြအမိနိုင်ငံတော်ချင်းမြန်တို့ပါဒါတွေကကျွန်တော်တို့အစဉ်အဆက် communicate ဟုတ်ကဲ့ခါရဲ signbook တွေရေးတော့လေဒီခါကြီးကကျွန်တော်မြန်မာစာရေးအကျင့်ရေးစရာတွေလည်းရှိတယ်ဥပမာဆရာရဲ့အမိုက်မပုံရရေးတိုင်းအောက်မှာကျတော့ပုံဥက္ကဋ္ဌတယ်။ဒါဆိုအပိုက်ကပြောဥက္ကဋ္ဌပုံပဲ။ကျွန်တော်ဆိုင်ဘုတ်ကကျွန်တော်တို့ communicate လုပ်တော့ဥမာ tourist မြောက်နိုင်ငံသားမြောက်အကူအညီဆောင်ရှောက်ပါတော်တော်များရေးတာ။ tourist လို့သူ tourist ကိုသူကနိုင်ငံသားလို့ပြန်တာ။အဲ့တော့ကိုယ်နိုင်ငံသားတွေကိုမဆောင်ရှောက်တော့ဘူးကျွန်တော်တို့ဆို။မှန်တော့ tourist တွေနေရာမှာခီးသွားမြောက်အကူအညီဆောင်ရှောက်ပါဖြစ်။ tourist ဆိုတာကြားလိုက်သိပါကျွန်တော်တို့ foreigner နဲ့ tourist ကိုမကွဲဘူး။မှန်တော့ foreigner နဲ့နိုင်ငံသားပါဆရာ။ tourist ဆိုတာကကျွန်တော်ကညာရီသွားလင် tourist ဖြစ်သွားတယ်။ဟုတ်ပါတယ်ကျွန်တော်ရန်ကုန်ကမန္တလေးကိုကျွန်တော်တညာရိုက်သွားလင်ကျွန်တော် tourist ပဲကြာဟုတ်ပါတယ်ဒါဘာသာပြန်တာအဆက် clarity မဖြစ်တဲ့အခါမှာလူအဖွဲ့အစည်းကို communicate လုပ်တာပြည်သူလူထုနဲ့ကျွန်တော်နားလည်မှုလွယ်မှားတာရှိပါတယ်နောက်တစ်ခါတော့ကျွန်တော် virality တွေကိုဖြည့်ရှင်းနိုင်မှုပေါ့ပြောင်းပြန်ပြန်လည်မယ်ဆိုတော့ဒီ IPS မကောင်းရင် virality တွေပို့ဖြစ်စေပါပို့ဖြစ်စေတာပေါ့ဆရာမလို app နဲ့ဒီဟိုဒီပြဿနာတွေ conflict တွေကိုဖြစ်ပြီးတော့မှလုပ်ငန်းရဲ့ဥတီချက်ကိုသွားတဲ့နေရာမှာပို့ပြီးတော့နှောင့်နှေးမှုတွေဖြစ်စေပါတယ်ဆရာ IPSเนี่ยปะเต็นကျွန်တော်ကတော့ဏီကုံကျုပ်ပြောနေနေတယ်ကျွန်တော်တို့မြန်မာပညာရှိတွေလည်းဘု து သွားတရိယာလဲဆိုဥပ္ပဝုဆရာဟုတ်ကဲ့ဒါမကြီးဥပ္ပဝုကကျွန်တော်ဘိုးတော်ဖရာဘာကြီးတို့ခေတ်ဆက်ဆက်ပညာရှိအမကြီးဖြစ်ပါတယ်ဥပ္ပဝုကဘိုးတော်ဦးဝိုင်းရဲ့လက်ဆွဲတော်အမကြီးဖြစ်ပါတယ် IPS တိတ်ကောင်းတဲ့အမကြီးဖြစ်ပါတယ်ကျွန်တော်ဘာလို့လဲဆိုတော့ तू ကဘိုးတော်ကတခုခုပြဿနာတက်တော်မယ်ဆိုတိုင်းဥပ္ပဝုကဝီရောဒီတို့ဝင်ဖြည့်ရှင်းအောင်ဆရာတခါတော့ဒီကျွန်တော်တို့မြန်မာပြည်နဲ့တိတဲ့တိုင်းဆရာဆင်ဖြူတိတ်မှတ်တာကျွန်တော်တို့မြန်မာပြည်များဘိုးတော်ဘဝရင်ဆင်ဖြူမရှိတော့သူကဆင်ဖြူများရှင်ဖြစ်ချင်တော့မုံဆိုးတယောက်ကဆင်ဖြူလာအဆက်တော့ဟာဘိုးတော်ဘဝတိတ်ပျော်သွားရင်နောက်တင်ကြဆင်ဖြူများရှင်ဘိုးတော်မင်းဒရာကြီးဆုတော်လက်တော်တွေပေးပြီးတော့မုံဆိုးကိုနေပြန်လွတ်လိုက်ဖြစ်ချင်တော့အဲ့ဒီဆင်ဖြူကြီးကဆင်ဖြူမဟုတ်ဘဲနဲ့ခယူသင်းဆွဲနေစဉ်ဖြစ်တယ်အဲ့တော့တဖြည်းဖြည်းနဲ့ဆင်ဖြူကြီးကပြန်ပြန်မဲတာဟုတ်ကဲ့မဲလာတော့ဘိုးတော်တော်တော်ဒေါသထားတယ်ဟာညီတော်ကပဲပြက်ကြရရှာတော့ပဲဟာငါ့ကိုဘဲကောင်လိန်ပြီးတော့ဆက်သွားတယ်ကြည့်ရအမတ်တွေတော်တော်ဒုက္ခရောက်ဘိုးဆိုဘယင်ကြီးကကျွန်တော်တို့သိတဲ့အတိုင်းပဲဆရာမြန်မာဘယင်ကြီးကမထင်မထင်တော့ဘေးကလန်နေပိုင်းနဲ့ဘိုးတော်ကောက်ကောက်ပြက်တာဆိုတော့အမတ်တွေတော်တော်ကြောက်တယ်အဲ့တော့ဘင်းရဲ့ဒီဆင်ဖြူကြီးဆင်ဖြူမဟုတ်တာပြဿနာရှာရတဲ့အချိန်ဘိုးတော်ပြဿနာတက်နေပြီတခုခုတော့ငါတို့ဒုက္ခရောက်တော့မှတိတယ်အမကြီးဥပ္ပောဘွားချက်ချင်းထားပြီးတော့သူ IPS ကကောင်းတဲ့အခါမှာဘလို့လျှောက်လဲဆိုတော့ဘိုးတော်ဗျာဒီဆင်ဖြူကြီးကဆင်ဖြူစင်စစ်အေကံဖြစ်ပါတယ်ဖုံးတော်ကြောင့်ဆင်ဖြူစင်စစ်အေကံဖြစ်ပါတယ်အခုခဏတစ်ဖြုတ်မဲခြင်းဖြစ်ပါတယ်ခိတ္တမဲခြင်းဖြစ်ပါတယ်နောက်နှစ်80ကြာတဲ့အခါမှာဒီဆင်ဖြူကြီးကအလိုလျောက်တဖြည်းဖြည်းပြန်ဖြူပြီးတော့ဆင်ဖြူများရှင်ဘိုးတော်မင်္ဒရာကြီးဖြစ်ဆဲပါလို့လျှောက်တဲ့အခါမှာဘိုးတော်ကကျဉ်တ်တာဒါဆိုတော့ဟုတ်ပြီမောင်ဘိုးပြောတာသိကြတယ်နော်သူအမတ်ကြီးဖြစ်တဲ့အတွက်ညီလာခံဆဲစီညီလာခံပြီးတော့အမတ်တရားဥပ္ပဝေစာပြဿနာရှာဥပ္ပဝေခင်ဗျာဘယ်နဲ့ဘီယုံခင်ဗျာတာဝန်ယူပြီးတော့ဒီစကားကိုဘယ်လိုသွားပြောတာရောဒီစင်းပြန်မဖြူတာခင်ဗျာတာဝန်ယူမလားဆိုတော့ဥပ္ပဝေပြန်ရှာပြန်ပြောတာပေါ့ခင်ဗျားတို့ကလည်းပြောတယ်ပူတဲ့ရန်ကိုနောက်နှစ်80ကြာရင်ဘိုးတော်လည်းမရှိတော့ဘူးချုပ်လည်းမရှိတော့ဘူးစင်ဖြူလည်းမရှိတော့ဘူးဆိုတော့ဘိုးတော်နဲ့ဥပ္ပဝရဲ့အထုပ်ပတ်ဒီအဖြစ်ပြက်လေးတော့ဖတ်တဲ့အခါတော်တော်များများမှာဘိုးတော်ကဘယင်တစ်ပါးအနေနဲ့ရာဇမန်ကြောင့် conflict ဖြစ်နိုင်တယ်ဆရာဒီဘက်ကဖြစ်နေတော့ဥပ္ပဝက IPS ကောင်းကောင်းနဲ့ဖြည့်ရှင်းနိုင်တဲ့အခါမှာဘိုးတော်တော့ပါသွားပြီးအကျိုးရှိတာတွေ့ရပါတယ်ဆိုဘိုးတော်တစ်ခါတည်းဘယင်မလို့ manage လုပ်လိုက်နောက်မဲ့ဘယင်နဲ့မပြတ်ပါဘူးဟုတ်ပါတယ်ပညာရှိအမတ်တွေရှိခြင်းဟာ IPS ကောင်းတဲ့ပညာရှိအမတ်တွေရှိခြင်းဘယင်အတွက်လည်းအကျိုးရှိတာကိုကျွန်တော်တို့ကသမိုင်းသင်္ကန်းစားတစ်ခုနဲ့တွေ့ရပါတယ်ဆရာဟုတ်ကဲ့ပါဘာဖြစ်ဖြစ်ကျွန်တော်တို့လူငယ်တွေအနေနဲ့ကျွန်တော်ဒီမိုကရေစီလူပအောင်မှာ IPS ကောင်းတဲ့လူငယ်တွေ IPS ကောင်းတဲ့အဖွဲ့အစည်းတွေ IPS ကောင်းတဲ့ society တခုကျွန်တော်ဖန်တီးနိုင်မှာဆိုရင်တော့ကျွန်တော်တို့ကကဘာမှာကျွန်တော်နိုင်ငံရောက်တဲ့ရောက်ထိုက်တဲ့နေရာတခုပြောင်းလာမယ်လို့ယူဆပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါအဲဘဝအောင်မြင်ရေးမှာလည်း IPS အများကြီးအကျိုးရှိတယ်ဆိုတာကျွန်တော်တို့ဆွေးနွေးခဲ့ပါတယ်ဟုတ်ကဲ့ပါဆွေးနွေးလို့လည်းကောင်းပါတယ်ဆရာဆွေးနွေးရလည်းစိတ်သာပြီးဟုတ်ကဲ့ပါပရိသတ်တွေတစုံတရာအကျိုးရှိမယ်လို့ဟုတ်ကဲ့ပါနည်းပါတယ်ဆရာဟုတ်ကဲ့ပါဆရာအခုလိုအချိန်ပေးပြီးလာရောက်ဆွေးနွေးပြီးဆရာကိုလည်းအထူးပဲကျေးဇူးတင်ပါဟုတ်ကဲ့ပါဆရာကျွန်တော်လည်းကျေးဇူးတင်ပါဆရာဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့ success talk အစီအစဉ်မှာ interpersonal skill IPS လို့ခေါ်တဲ့နော်ဒုတိယရဲ့ပြောဆိုဆက်ဆံရဲ့အခါမှာအကင်းပါမှုဘယ်နေရာမှာဘာပြောရမလဲဘယ်လိုပြောရမလဲဆိုတာနဲ့ပတ်သက်လို့ကျွန်တော်တို့ပြည့်ပြည့်စုံဆွေးနွေးခဲ့ပြီဖြစ်ပါတယ်ကြည့်ရှုနေတဲ့ up to date ပရိသတ်ကြီးလဲခြေနဲ့နှစ်သိမ့်ကြမယ်လို့မျှော်လင့်ပါတယ်ခင်ဗျာနောက်ပါမှကျွန်တော်တို့ပြန်လည်ဆုံတွေ့ပါအောင်မယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ